ရည်ရွယ်ချက်ကိုချက်ရှိတဲ့အထဲမှာပေါ့နော်တစ်ချက်ပါဝင်ဖြစ်တဲ့မူဂျိုကလေးများကိုလူမျိုးဘာသာမရွေးလက်ခံပြီးတော့ပြုစုပြုထောင်ပေးရန်ဆိုတဲ့အချက်ပါဝင်တဲ့အတွက်ကြောင့်စစ်စာတို့ဆိုကျမတို့ရောက်တဲ့နေရာတိုင်းမှာစစ်စာကျောင်းတွေကိုဖွင့်တယ်မူဂျိုကလေးတွေကိုလူမျိုးဘာသာမရွေးလက်ခံပြီးတော့ပြုစုပြုထောင်တဲ့လုပ်ငန်းတွေနေရာတိုင်းမှာလှုပ်ဆောင်နေကြတယ်ဆိုတဲ့အကြောင်းလေးဝေမျှချင်ပါတယ်စစ်စာတို့အခုကျမတို့ရှိနေတဲ့အကြောင်းမှာဆိုပေါ့နော်ကျမတို့ရဲ့စစ်စာတို့ရဲ့အတင်းကက်သလစ်အတင်းတော်ပေါ့နော်မိသားစုတွေနေတဲ့အခါကျတော့တယောက်ပဲရှိပါတယ်လို့ပေါ့နော်ဒါမဲ့စစ်စာတို့ကအတင်းကရဲ့ရည်ရွယ်ချက်ရှိတဲ့အတိုင်းပဲလူမျိုးဘာသာမျိုးလက်ခံတဲ့အခါကျတော့အခက်ခဲတော့ရှိပါတယ်လို့နော်ဒီဆိုတိုင်းဒါဘူတာအိုတိုင်းဒါဘာသာစကားတွေနည်းနည်းမှနားမလည်တဲ့ sister တွေတဲ့ဆိုအရင်ခက်ခဲရှိပါတယ်လို့ဒါမဲ့ကျမတို့တော့တေရခံလေးဖြစ်တဲ့အတွက်ပေါ့နော်နည်းနည်းပပတတ်ထားတဲ့အခါကျတော့အခက်ခဲမရှိပါဘူးလို့ဥပမာကျမတို့ကလူမျိုးမတူပါရာမတူပေါ့နော်အဲ့လိုမျိုးတင်ကြတဲ့အခါမှာ sister တို့ကဆက်ဆက်ချင်းဘာသာစကားရင်တင်ပေးပါတယ်လို့ပေါ့နော်ဥပမာပေါ့နော်ငရုတ်တီးအကြောင်းလေးတင်ပေးတော့မယ်ဆိုငရုတ်တီးပုံလေးကိုပြပြီးရင်အင်္ဂလိပ်လိုတင်ပေးတယ်ချီလီငရုတ်တီးပေါ့နော်ပမာလိုဆိုငရုတ်တီးပေါ့ပြီးရင်ဒီစုလူကလာဇစသည်ဖြစ်ပေါ့နော်ရဝမ်ကလေးလေးများတဲ့အခါကျတော့ရဝမ်လူကဘလိုပေါ့နော်ပြီးရင်ရှမ်းကလေးတွေလေးများရှိတဲ့အခါကျတော့ရှမ်းလူကဘလိုအဲ့လိုမျိုးစသည်ဖြစ်ကျမတို့တင်ပေးနေပါတယ်ပေါ့နော်အဲ့လိုမျိုးနဲ့အခြေခံပြီးတော့ဘာသာစကားကိုအရင်တင်ပေးတဲ့အခါကျတော့တနည်းလုံးလက်ကျင်ခံလုပ်လာတဲ့အခါမှာအခက်အခဲတွေမရှိဘူးလို့ပေါ့နော်ဝေမျှချင်ပါလေကျမတို့မူကြမ်းမှာပေါ့နော်အပိုင်း၃ပိုင်းအခန်း၃ရှိရပေါ့နော်ခွေးထားတယ်အကြီးတန်းတွေဟိုအကြီးတန်းဆုံးရယ်အငယ်တန်းဆုံးရယ်ဟိုအငယ်ဆုံးမှပြန်ခွေးထားပေါ့နော်၃ခန်းခွေးထားတယ်အဲ့ဒီထဲမှာကျမကအငယ်ဆုံးအခန်းကိုတာဝန်ယူပြီးမှကြည့်ရှုကြရပါတယ်သူတို့ရဲ့ဒီနေ့ချိန်မှာတော့ခေတ္တန်ကင်တဲ့အစတစ်ခါနဲ့ခါပြန်ပြောပြတယ်ပြန်တချို့ကလေးဆိုတာသူတို့ရဲ့အစမှာကမသိအယောင်ဆုံးခြေတာကစမသိဘူးပေါ့နော်အယောင်ဆုံးခြေကစမသိတဲ့အချိန်မှာပြန်တင်ပြပေါ့နော် green color ဆင်းရောင်ဆိုရင်တချို့ကမယူတတ်ဘူးပေါ့နော်ရမောက်ပဲငေးပြီးမှကြည့်ရအခုနောက်ပိုင်းကျတော့နော်အင်္ဂလိပ်စကားတွေပြန်ထိပေးပေါ့နော် green color ဆိုရင်ဆင်းရောင် yellow color ဆိုဝိုင်းရောင်ဆိုမှတွေးမှလုပ်ပေးရပေါ့နော်အဲ့ချိန်မှာတို့ကျတော့အခုကျတော့ကိုကပြောလိုက်တာနဲ့တို့က green color ဆင်းရောင်ဆိုတို့ကယူနိုင်တယ်ကစားတဲ့အချိန်မှာဆိုလေ1 2 3အပြည့်ပြန်ပေးဆိုကစားနိုင်တယ်ဟိုလိုက်တာကိုကြည့်ချမ်းပဲအိုးဘာမှမသိတယ်လို့မျိုးဖြစ်တယ်ဒါပေမဲ့တို့ကနေ့တိုင်းပြန်တွေးဖြစ်ချအဖြစ်တို့ကနေ့တိုင်းတူးတက်လာပါလားဆိုတာချင်းခံစားရပါတယ်တပတ်တာလုံးမှာဆိုရင်အချိန်ကြာအတိုင်းလုပ်တယ်အဲ့ဒါဆိုရင်ဥပမာတနင်္လာနေ့မှာဆိုရင်မြန်မာပြီးရင်တင်ချအဲ့လိုမျိုးပေါ့နော်မြန်မာနေ့မှာဆိုရင်ကျမတို့ကသူတို့လက်အမူအရာလေးနဲ့ပေါ့နော်ဝါလုံးအဲ့လိုမျိုးတွေပြတယ်ပေါ့သူတို့လည်း line လုပ်တယ်ပေါ့အဲ့လိုမျိုးပေါ့သူတို့ကြပြလေးတွေနော်တချင်းလေးတွေအဲ့လိုမျိုးတွေတင်ပေးတယ်ပြီးရင်တင်ချနေ့မှာဆိုရင်ကတော့သူတို့တင်းနှစ်သုံးပေါ့နော်လက်နဲ့တင်းနှစ်သုံးအဲ့လိုမျိုးတွေပြတယ်ပြီးကစားနည်းနဲ့လေသူတို့တင်ချတင်ပေးတယ်ဥပမာဘိုလုံးပြကစားတာတို့တစ်လုံးနှလုံးပြအဲ့လိုမျိုးတွေတင်ပေးတယ်ပေါ့နော်ကျမတို့ဒီ sister ကျောင်းမှာဆိုရင်နေရာချင်းတယ်ဆိုတော့ကစားဘိုလုံးကွင်းလည်းမရှိဘူးဆိုတော့သူတို့အပြင်ဘိုလုံးကွင်းနေရာကျတဲ့နေရာတွေခေါ်သွားပြီးတော့သူတို့ဘိုလုံးတွေအတူတူကစားတယ်ပေါ့နော်အဲ့လိုမျိုးတွေလုပ်တယ်ပြီးတော့ဒီနောက်ဆုံးနှစ်ပေါ့နော်အခုဘွေယူမဲ့ကလေးတွေကိုဆိုရင်တော့ကျမတို့မျိုးဘွေယူခန်းနီးကျောင်းပိတ်ခန်းနီးနော်အဲ့လိုမျိုးချိန်ဆိုသူတို့စာနေပပပေါ့နော်ခေတံကင်တက်အဲ့လိုမျိုးတော့ရေးခိုင်းတယ်မိဘတွေဘက်ကတော့သူတို့တော့လစင်ကြေးပေါ့နော်တလားတစ်ခါလစင်ကြေးထည့်တယ်အဲ့လိုမျိုးလဲကူညီတယ်ပေါ့နော်ပြီးရင်
ကလေးတွေကိုပုံမှန်ပေါ့ចောင်းပို့ပေးရပေါ့နော်အချိန်မှန်မှန်ပေါ့နော်ចောင်းပို့ပေးတယ်အဲ့ဒါတော့မိဘတွေဘက်ကကိုကြီးထောက်ပံ့ပေးရကျန်တာတော့ဒီ sister ចောင်းကပဲနော်ဖြစ်စထားအဲ့လိုမျိုးပေါ့ထူးထူးခြားခြားကိုကြီးရဲ့အလူရှင်တို့တော့မရှိဘူးစစ်စာရဲ့အတင်းကရှိတဲ့ဘောနော်စစ်စာရဲ့ရှိတဲ့ကမူဂျိုကလေးပြုစုပြုထောင်တဲ့လုပ်ငန်းကဆုံးခန်းတယ်လုပ်သွားမှာပဲเนาะကျမတို့ရဲ့အတင်းကရဲ့ရည်ရွယ်ချက်ရှိတဲ့အတိုင်းပဲလှုပ်ဆောင်သွားမှာပြီးရင်စစ်စာရဲ့ဒီကျောင်းမှာမူဂျိုကျောင်းဖွင့်မဲ့အင်္ဂါရက်တော့မရှိဘူးပေါ့เนาะဒါပေမဲ့ကျမတို့တပိုင်တနိုင်ပဲစစ်စာရှိတဲ့ပေါ့เนาะလှုပ်ဆောင်သွားမယ်လို့เนาะစစ်စာအများအားအဲ့လိုမျိုးပဲလှုပ်ဆောင်သွားနေကြပါတယ်လို့ပေါ့နော်